စကားပြောခြင်းမျိုးဆိုရင်ကိုကိုဆိုပြီးမှာပို့လိုက်အော်အန်ဆက်ပြန်လုပ်လိုက်တယ်အမဘာပို့လိုက်တာလဲအော် sorry မှာပို့တာအေးခေါင်းကြောင့်နဲ့ကွာအဲ့လိုမျိုးချစ်ပါတယ်အချိန်နဲ့ငါစီပြန်လာဘယ်တော့မှအဲ့လိုမလုပ်နဲ့နော်မချစ်တဲ့သူကချစ်ကိုမချစ်ဘူးအဲ့ဒါကိုလက်ခံအဲ့လက်တော့မရှိပါဘူးဟုတ်အေးကောင်းပါလေညာပြီးရဲ့မရှိမရှိဘူးလက်တော့မမမမအမေလို့သူကပြောတာအမေလို့ပြောတော့ကွာဖုန်းနံပါတ်ဘယ်လောက်လဲမမဝင်နေ09ဘယ်လောက်ဘယ်လောက်မင်းဆက်ကြည့်လိုက်ကွာဆိုတော့ကိုကလည်းအတက်ပရက်လေးတည်တာအဲ့တော့ contact ထဲမှာတခါလဲမမဆိုပြီးမှတ်ချလိုက်တာပေါ့မှတ်ချပြီးတော့အရင်အမေကဖုန်းဘေးထက်ခိုင်းတော့အဲ contact မှာပြီးဆက်လိုက်တာဆက်လိုက်တဲ့ချိန်မှာသူ့ကောင်မလေးစီကိုထားရရောက်သွားတာပေါ့အမှတ်တရပါနှလုံးကလည်းရပါတယ်အမစဉ်းစားဘူးကရည်သားထားတာဘယ်တော့မှစဉ်းစားပြီးတော့မထားဖြစ်ပါဘူးအချစ်ကစဉ်းစားရင်ချစ်မမဟုတ်တော့ပါလေကိုကသူ့ကိုကြိုက်တယ်မလားဒါပေမဲ့တခုတော့ရှိရဲ့သူက single ဖြစ်ရမယ်သူများယောက်ျားမဖြစ်ရဘူးအဲအဲ့လိုမျိုးတော့ရှိရအဲ့ဒီတစ်ခုပဲကြည်ရကျန်တဲ့ဟာဒီကောင်လေးကပတ်စံရှိလာတော့ပါညာအဲ့လိုတော့မကြည့်ဖြစ်ဘူးပေါ့နော်အချစ်ဆိုတာတစ်ခါတည်းရညာရင်အချိန်မျိုးဖြစ်ပေါ်လာနေတာပဲလေမှတွင်းပြီးတော့မတွဲပြီးတော့မှချစ်သွားတာမျိုးတို့အဲစတ်တွဲတဲ့ကတော့စိတ်ပုံသားမှတွဲကြမှာလေအဲ့လိုမျိုးစိတ်တိုက်လေးတော့ကြိုက်မှတွဲကြမှာဆိုတော့အဲ့လိုလို့ဆိုတော့ကျန်အချစ်ကိုရှာပွင့်နေတဲ့အချိန်မှာတော့မပါဘူးအချစ်ကိုဘလို့သတ်မှတ်ထားတဲ့ဆန်ညာဆန်တော့အဲ့ရပဲဆွမ်းနာပြောသလိုသူများကမဖြစ်ရဘူးအဲ့ဒါဆိုရပြီအဲ့လိုမျိုးကိုကြိုက်ရင်တော့အဲ့လိုပဲပေါ့။မလုံနေလဲပေါ့။မှားပို့တာပေါ့။ကိုကိုလို့တော့ခေါ်လိုက်တယ်ရှုပ်လို့အာ။ကိုစိတ်ဝင်စားမှာဆိုရင်အာဘယ်လိုလဲဆိုတော့ဝါထဲမှာကြည့်ချာကြည့်ရသူကလွတ်လွတ်လား single လားပေါ့နော်။အဲကြည့်လိုက်တယ်ကြည့်ပြီးလို့ရှိရင်ကိုကစကားပြောချင်ပြီဆိုရင်ကိုကိုဆိုပြီးမှားပို့လို့အော်အန်ဆက်ပြန်လုပ်လိုက်တယ်။အမဘာပို့လိုက်တာလဲ။အော် sorry မှားပို့တာ။အေးခေါင်းကြောင့်နဲ့ကွာအဲ့လိုမျိုး။ relationship စာအဲ့လိုမျိုးကိုကြိုက်ရင်တော့ကိုကပဲအဲ့လိုကြောင်လိုက်ပါလေ။နောက်ဆက်တွဲကတော့အဲ့လိုမျိုးပေါ့နော်အချေကအမှန်တိုင်းပြောရင်ဘယ်လိုပြောမလဲချေကအမြင်နဲ့ဆွမ်းနာပြောသလိုပေါ့နော်ချေကအမှန်တရားကိုပဲလက်ခံလိုက်တယ်မချစ်ဘူးဆိုရင်စကားတွေအများကြီးပြောမနေဘူးโอเคသူငါ့ကိုမချစ်ဘူးပဲဆိုတော့အမှန်တရားကိုလက်ခံတယ်ဘယ်တော့မှအချေမှလည်းဘယ်တော့မှမနှစ်သိမ့်နဲ့ကို့ဘယ်တော့မှမနှစ်သိမ့်နဲ့ကို့မချစ်ဘူးဆိုတော့လက်ခံလိုက်နှစ်သိမ့်ပြီးတော့အော် तू ကချစ်ပါတယ်ပေါ့နော်ချေတို့တယောတဲ့ရှိတဲ့လူတိုင်းကတော့တစ်ခါတည်းရင် queue စိုက်မှာပဲအဲ့ဒီတစ်ခါတည်းရင် queue စိုက်တာအချစ်မဟုတ်ဘူးအဲ့တော့လုံးဝလေ reality ကိုလက်ခံရမယ်။တချို့မိန်းကလေးတွေကြတော့ကွာကို့ကိုမချစ်မှန်းသိတယ်ဖောက်ပြန်နေမှန်းလည်းသိတယ်ဒါပေမဲ့သူတို့ကချစ်တဲ့အခါကျတော့ဗောနော်အဲ့လိုတစ်ခါတည်းရင်ကောင်းပေးတာလေးကိုပြန်တွေးပြီးတော့ဟောချစ်ပါတယ်အချိန်နဲ့ငါးစီပြန်လာဘယ်တော့မှအဲ့လိုမလုံနဲ့နော်မချစ်တဲ့သူကချစ်ကိုမချစ်ဘူးအဲ့ဒါကိုလက်ခံအဲ့ဒါမှမနာကျင်ရမှာအဲ့ဒါယူဇူကြီးဟိုကို့ကိုမချစ်တဲ့လူကြီးအတင်းကြီးဗောနော်အဲ့ကိုကစိတ်ထဲမှာကိုဖြေသိပ်ပြီးတော့တွဲနေမှာဆိုကိုပဲနာကျင်ရမှာဗောဒါပေမဲ့လေဆရာတို့ပြောသလိုဆွမ်းနာမင်းမမခံရတာဟိုအဲ့လိုမျိုးရှိရလေနင်းမမခံစားနေရနင်းဘလို့သိမှာလဲအဲ့လိုပေါ့နော်ဟိုဘလို့သူခံစားနေရတာယူသွားပြီးတော့နင်းမခံစားနေတော့ပြောလို့မရဘူးပေါ့နော်အဲဘလို့ပြောမလဲဟိုမနေ့ကတော့စာဖတ်လိုက်ရပါတယ်အချစ်ဆိုတာမင်းသိအောင်လို့ပြောပြနေရမို့သူ့ဘာသာသူဖြစ်တည်နေရအဲ့လိုမျိုးသဘောပဲပေါ့နော်ချစ်နေရလို့ချစ်နေရပဲဒါပေမဲ့အချိန်တန်တော့မူးဝင်လုံးနိုင်မှာပဲခဏပေါ့တစ်ဖက်ပေါ့ကွယ်တစ်ရက်ပေါ့အဲတရက်ကိုမဟုတ်ဘူး12နာရီလောက်ပဲကြာမယ်အဲ့12နာရီရတယ်နောက်တစ်ယောက်ဝေါ်ပြပေါ့နောက်တစ်ယောက်ရဲ့ profile ကိုရှာနေရခံစားမနေဘူးအသက်ခွဲလို့မရဘူးလို့အဲ့လက်တော့မရှိပါဘူးဟုတ်အေးကောင်းပါလေညာပြီးရမရှိမရှိဘူးလက်တော့ဟုတ်အဲ့လက်တော့မှချဲဟိုပါပေါ့နော်တချင်းလေးရေဆိုပြတယ်ပြီးလို့ရှိချဲတချင်းသစ်လေးထွက်ဖို့ရှိပါရဲ့ဆနာဘယ်လိုချဲချဲရောလာတဲ့အစိုးရမှမပါပါဘူးချဲမလာပါဘူးဒါပေမဲ့ဆနာဘယ်လိုချဲကစကားရလေဝန္ဒနာပါရဆိုတော့လေနောက်ပိုင်းအဲ့လိုပေါ့နော်တချို့ကန်လဲတဲ့ဟာတွေရှိပါရဲ့ဆွမ်းနာပြောသလိုတချို့ကကျူတာဆီယာမဆိုတော့ကွယ်ကို့ပုံစံနဲ့ဘယ်လိုလုပ်ကျူတာဆီယာမပဲပေါက်မှာတော့အာကျူတာဆီယာမလုံးဝဆဲခံမယ်အကွက်ကြီးကြတော့မလုပ်တော့ဘူးလူကျူတာဆီယာမတော့လေပေါ့နော်ကိုနဲ့တကယ်အပြင်ကာရက်တာနဲ့တကယ်ပေါ့နော်ချိတ်မိတဲ့ကာရက်တာမျိုးတွေ့ရင်တော့စကားလေးပါလေးတွေရိုက်ပါမယ်ဟုတ်မသိဘူးတော့အဲ့ဒါပေါ့တနေ့နေ့တော့ရိုက်မယ်ပေါ့နော်ဒါပေမဲ့ဆွမ်းနာပြောသလိုချဲရိုက်လို့ရှိရင်ကွာဇက်ရင်ကောင်းကောင်းလေးနဲ့ကိုနဲ့လေတကယ်အပြင်နဲ့ပေါ့နော်အကွက်ရဲ့အပြင်ကာရက်တာနဲ့တိတ်မဝေးတဲ့ဟာမျိုးဆိုတော့ရိုက်ချင်ပါတယ်ဟုတ်ကဲပါချဲဘောနော်လက်ရှိဘောနော်အာဒီဗမာမာလေးပါရှင်တချင်း trim လေးကိုမီဆော့ပေးတယ်ဆော့ဆော့ပေးတယ်မီမီလေးရောညီမလေးသက်စုညီရောအာတခြားပတ်ဝင်ပြီးတော့ပတ်ဝင်ပေးကြဒုတိယချေစနေလို့ကျေးဇူးတင်ပါတယ်လို့အားလုံးကျေးဇူးပါ